ကျွန်တော်တို့ကနေ့ဆွေးနွေးတင်ပြမယ့်အချက်ကတော့ကသောတာရှင်များနှိရှင်လာများကရဲ့တော်ညောင်းကစောင့်ဆိုင်းပြီးလာခဲ့တဲ့မြန်မာဇာတိပြည်များမှာငိုချင်းများအကြောင်းပါပဲအခုအခါမှာငိုချင်းများကများတယ်မမှန်ဘူးမကောင်းဘူးမကြိုက်ဘူးဆိုတဲ့စကားပေါ့လေဒါအခုခေတ်လူငယ်များကပြောလာတဲ့စကားငိုချင်းတို့ဘာလို့ဆိုလဲဘယ်အရာမျိုးမဆိုကြိုက်တူလည်းရှိတာမကြိုက်သူလည်းရှိတယ်မြဲပါပဲရှေးခါကလည်းရှိတာပဲရှေးခါကရှိပြတယ်လို့မကြိုက်တဲ့လူကမကြိုက်တဲ့ဘာသာကြိုက်တဲ့လူလည်းကြိုက်တဲ့ဘာသာသူဟာသူအခုအခါမှာမကြိုက်တဲ့ဘက်ကနည်းနည်းလေးအတန်ခတ်ကြဲကြဲလေးပြောလာတယ်ပြောလာတဲ့အကြောင်းကိုလိုက်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကဒီဥစ္စာဟာတိုင်းပြည်ရဲ့ကိစ္စလည်းဖြစ်တယ်နောက်ပြီးတော့ဒီပညာကိုမြန်နိုးတဲ့လူများမနေစိတ်နဲ့ကိစ္စထာဝရဒီထက်ဝင်ပြီးကြည့်တဲ့အခါကျတော့သူတို့လူငယ်များဟာဘယ်အခါမဆိုလူကြီးများလုပ်တဲ့ကိစ္စကိုစောင့်မျှော်ပြီးကြည့်တယ်လက်တွေ့လုပ်ကင်ကျင်တဲ့ဝါသနာရှိတယ်မသိရင်လည်းဒုက္ခနဲ့ဒုက္ခနဲ့မေ့ကျင်တယ်တိတိကျကျအလုပ်လုပ်ကျင်တယ်အတိတ်ဘဝအပြင်ပြောရမယ်ဆိုကျွန်တော်တို့နားထောင်ကောင်းပြီးရောဆိုတာမျိုးမဟုတ်ဘူးကောင်းတယ်မကောင်းဘူးဆိုတဲ့ဥစ္စာဟာကင်လို့မရဘူးကင်လို့ရအောင်မှားတယ်မှန်တယ်ကိုသူတို့လိုက်တယ်။ဘာဖြစ်လို့မှားတယ်မှန်တယ်ကိုလူငယ်များလိုက်လာလဲဆိုတော့လွတ်လပ်တဲ့အတိုင်းပြည်သူပြည်သားများဖြစ်တဲ့အကြောင်းအတိုင်းကျွန်တော်တို့ကလည်းအားပေးစင်ပါလေ။ကမ္ဘာမှာအတိုင်းပြည်အကြီးကြီးအားလုံးနဲ့လွတ်လပ်တဲ့အတိုင်းပြည်အချင်းချင်းရှင်တွဲတဲ့အခါကျတော့သိတော်မူကြတဲ့အတိုင်းမှာကမ္ဘာကျမ်းမာရေးအသင်းနဲ့ကမ္ဘာကြက်ချင်းဒီအသင်းနဲ့ကမ္ဘာလူငယ်များအသင်းနဲ့ဒုတိယဂီတအဖွဲ့ဇာတ်တော်နဲ့ဆက်ဆိုင်တဲ့အချက်အလက်တွေလည်းတနည်းနည်းကျတာပေါ်လာမယ်။သူတို့လက်ထက်မှာပေါ်လာတဲ့အခါကျတော့တခြားသောတိုင်းပြည်ကြီးငယ်အသွေးသွေးတို့ကသူတို့စနစ်စရားကိုဒုရိယဂီတတို့ဇာလန်တို့ကိုတိတိကျကျပြောလာတဲ့အခါမှာကျွန်တော်တို့လူငယ်များကလည်းဝင်းပြီးတော့ခေါင်းမဆောင်နိုင်သည့်တိုင်းအောင်ရင်ပေါင်တန့်ပြီးတော့ပြောဖို့သူတို့အလိုရှိတယ်ဒါသူတို့ကိစ္စကိုကျွန်တော်တို့ကူညီရမှာပဲပြီးတော့ဘယ်အခါမှဆိုကျွန်တော်တို့လောက်ခံဘောဟာလုံးကလူပစားဟောင်းလာနဲ့အတာလေးနားထောင်နေပြီးတော့ကဲသွားကြတော့ဆိုတော့မှနောက်ကလိုက်ပြီးနောက်လိုက်တဲ့အကျင့်ဝါသနာသူတို့မရှိဘူးအဲ့ဒီလိုကိစ္စရှိတော့ကျွန်တော်တို့ကဝင်းပြီးတော့ဒီကိစ္စဆောင်ရွက်ရမှာဒါဖြင့်ဒီကိစ္စဟာငိုချင်းများကောင်းတယ်မကောင်းဘူးဆိုတဲ့ကိစ္စကိုကျွန်တော်တို့ဝင်ရအောင်ကောင်းတယ်ဘက်ကပထမကြည့်အောင်ကောင်းတယ်ဆိုတဲ့ဘက်ကဘယ်လိုလဲဆိုတော့သောတာရှင်ပိဋကပွဲသွားကြည့်တယ်ဆိုတာငိုချင်းနားထောင်အောင်လုပ်ရတာမဟုတ်ပါဘူးသူတို့ကသာသာရာရာနဲ့ဆက်ခုသောတာဒီအာယုံခံစားရအောင်လို့သွားကြတယ်ထုံးအတိုင်းပဲဇတ်တွေများကလည်းပဲသောတာရှင်များကြွလာတဲ့အခါမှာလှလာပါပါဝစ်ဆင်းပြီးတော့တာယာများပဲတီးလို့များနဲ့ဧခံကြရတယ်ထုံးတန်းစင်လာရဇတ်တွေများမှာရှိတာကသူတို့မူလကလည်းကခဏညာကတော့မယ်ဆိုရင်အခြေခံပုံပြင်တစ်ခုကိုသူတို့သယုတ်ဖော်ကြရမှာကိုဒါကြောင့်မို့လို့အဲ့ခံပြီးတဲ့အခါကျတော့သောတာရှင်ပရိသတ်များကိုသူတို့စီစဉ်ထားတဲ့ဇာလန်းနဲ့ဆွဲသွင်းလာတွင်းလာပြီးတော့အခန်းတွေအမျိုးမျိုးဖွင့်ပြီးတော့ဒီခန်းကပျော်ရွှင်ဖွယ်ဒီခန်းကမှတ်သားဖွယ်ဒီခန်းကတော့အဲတရားတောင်ဝေရဖွယ်အခန်းတွေနဲ့ပြလာပြီးတော့မှအမျိုးမျိုးကိုရှေ့နဲ့နောက်ဆက်မြောင်အကြောင်းနဲ့အကျိုးဆက်ပြီးတော့သောတာရှင်များကိုကောင်းတဲ့သင်ခန်းစာနဲ့ဇာလန်းသိမ့်တယ်အဲ့ဒါဟာရှိတော့မအစင်လားအဲ့လိုလှုပ်သွားတဲ့အခါကျတော့ဇာလာအယဆိုပါတော့သူ့အကွက်တိုင်းဆိုပြရင်ကျွန်တော်တို့တလောကဆရာကြီးဥပေသက်ပြောသွားတဲ့စကားလဲကျွန်တော်တို့တောတက်ရှင်များမှတ်မိကြပါလိမ့်မယ်ငိုချင်းငိုချင်းလဲဆိုတော့ငိုတဲ့အခါကျတော့ဘေးကဝင်းဆွတ်တဲ့လူနဲ့ခိတိရောက်ရောမိမိရရဆိုပါတော့ဥဒ္ဓါရီတို့ကုမာရီတို့ဇာမပြတဲ့အခါကျတော့ယောက်ျားတဲ့လူကမိမသွားပြီးပြန်ခေါ်တယ်ဆရာဒီဝိနဲ့အကြောင်းတော်ကနေသွားခေါ်တော့ဟေ့မင်းမိမကောမင်းရိုက်လာနဲ့လာငေါလာငါလာမလို့နဲ့အသားကြီးပြော့သွားခေါ်သွားရင်ခေါ်သွားဒီမှာလာပြီးမရှုပ်နဲ့ဘာနဲ့ဆိုတဲ့စကားမျိုးပြီးတော့မိမလုတ်တဲ့လူကယောက်ျားလုတ်တဲ့လူကိုအပြစ်တင်ပြီးတော့ရှင့်မလဲယောက်ျားကြီးရင်မကြီးဖြစ်ရတာနဲ့ဒီလောက်တောင်ပဲလာဆိုတဲ့စကားမျိုးပြောလိုက်တဲ့အခါကျတော့ယောက်ျားပါဗျာ1500ဝါသနာနဲ့ယောက်ျားပါဗျာဒီလောက်များစွာဝါသနာနဲ့1500မင်းတို့တဲ့ကဲတယ်လို့လက်ရှိခွဲကအတီးဆောင်ကြမလို့လို့နဲ့
ตอดาศีมาหนิศีลามะกูก็ล้วยซะทะเพียงงูจิ้งนี่กูถิติยอกๆมิมิยะยะซาเปียเปียงๆส่วนเนี่ยงูไล่เดะอาคาจะတော့ไปตอดาศีก็เล็กขันเลยอะนี่ตอดาศีเล็กขันน่ะกูซาเปียปัญญาศีมะก็จี้ไปแล้วฮะไปได้ใจจะไปได้ใจเลยဆိုပြီးတော့งูจิ้งนี่หลุดจ๋าล่ะเว้ยซิซิยาเพียงอ่ะตอดาศีเปียตะกะงูจิ้งกูต้องจ๋าล่ะหมู่ ปั้วตั้วจี้ดาปั้วตั้วจี้ได้ขาจอตรุษาลันซักกั่วเนี่ยงูไล่ได้ขาจอทีนี้ยอกๆมิมิเยยาจาจาแน่ๆซาเปียเปียงๆส่วนเนี่ยงูตั้วได้อาคังโกจ่ายเด้ลุโซรอลุงแก่ได้2ปองเลเซ่โหบักก็2ปอง30ลောက်อึดจนตรุษงเงินกะซาปั้วแม่มางูชิ้นนี่เนี่ยอะมายจี้ทุกข์กะจาอะล่ะฮะตรุษจ่ายเด้อะจ้องมาเว้ยนอกติจ้องโกหยอกไปจี้เปียนมั้ยส่วนเพียงโหชิ้นเมียนมาเมียนเมียเล่แท้กะซาปั้วเมียกะได้อาคาจอ ဇာတ်ပင်မှာတပင်းဝင်များကြီးစုပြီးနေတဲ့အခါမှာခွဲကြထားလာကဒီလိုဇာမျိုးကိုမကရဒီလိုဇာမျိုးတော့ကစီဟောဒီလိုဆွဲထားတဲ့အထက်မှာအခွင့်ပြုတဲ့အထက်မှာထိုးစပ်ပါတယ်ထိုးစပ်ဆိုတဲ့ဥစ္စာဟာကိုယ်ဇာတ်ပင်ထဲမှာပါလာတဲ့တပင်းနဲ့ပညာရှင်များရဲ့အလားအလာကြီးပြီးတော့ဘယ်လိုဇာတ်တို့ငါလုပ်ရရင်ကောင်းမယ်ဆိုပြီးတော့ကိုယ်ဇာတ်တို့လုပ်ပြီးတော့ပြတဲ့ဇာတ်ဟာထိုးစပ်ပဲ အဲ့လိုထိုးစားတော့အခွင့်ပြုထားပြီးတော့ဘယ်ဇက်ဘယ်ဇက်မျိုးမကရဘူးလို့ဆိုတဲ့အဓိပ္ပာယ်ကဘယ်ရောက်လဲဆိုတော့ဥပမာအပြင်ဇက်ပွဲများကတဲ့အခါမှာထိုးစားကိုကရရှိတယ်ထိုးစားမဟုတ်ဖဲနဲ့မူလပင်ရင်းကအခြေခံနဲ့ရှိတဲ့ဇာလန်းဇက်ကိုကရရှိတယ်ဒီတော့ဇာလန်းဇက်ကိုကရတဲ့အခါကျတော့ဗုဒ္ဓဝင်တို့ရာဇဝင်တို့ဆိုတာတော့အဲ့လိုမျိုးတွေကရတဲ့အခါမှာသဘင်းတွေများက အမှတ်တမဲ့ပေါ့လေသူတို့စကားပြောကောင်းတယ်အရှင်သင့်ပြီးတော့ရောက်ကြရရာသကပိစကတရှုပ်လို့ပြောသွားတဲ့အခါမျိုးမှာဇာလံဟာအပြောလွန်သွားရင်ဇာလံပြက်သွားတယ်လူချင်းနဲ့ရတာတမျိုးဖြစ်သွားတယ်သို့မဟုတ်ပြောတဲ့ဆိုတဲ့နေရာမှာလူလို့မပြည့်စုံလို့လည်းပဲဇာလံပြောင်းသွားတတ်တယ်အဲ့လိုပြောင်းသွားတဲ့အခါမျိုးမှာဇာတပင်ဆိုတာဘယ်အခါမှမဆိုကျွန်တော်တို့ ပန်းပါဖလာပမှာလုတ်ခဲ့ပါလေပန်းပါဖလာကိုခပ်ပေါ်ပေါ်လုတ်သွားလို့ရှိရင်မှုတာဝါဒဖြစ်သွားနိုင်တယ်မှုတာဝါဒကနေတဆင့်သွားရင်ဒိဋ္ဌိဖြစ်သွားလို့ရှိရင်ပွားကတဲ့လူတွေမကပွားကြည့်တဲ့ပြိတ္တာပါအကျိုးနဲ့တယ်အဲ့ဒီလိုအဖြစ်မျိုးမဖြစ်ရအောင်လို့ရှေးခါလုံးကတပင်ဝင်များကကြီးကြပ်ပြီးထားတယ်တိုးတော့အင်္ဂလိပ်များလက်ထက်ကြတာကကြင်နာကဆိုပြီးတော့လုတ်တယ်အခွင့်ပြုလိုက်ရောအဲ့
ก็เลยอาคาจ้าดอกพอดีเวียร์จวงว่าตีดีจ้าจ้าวิ่งไปดอกก็เลยเดอาคาจ้าดอกชวนในอาคารสิเลยลุ้นในอาคารสิเลยชวนในอาคารเลยตู้ชวนตลอดละชวนยังมาเว้ยลุ้นในอาคารเลยเต้นตลอดละลุ้นยังมาเว้ยตัวเราจะเป็นปีนี้เสียงยังตัวลุ้นยังละอาเมียวตัวชวนยังละอาเมียวละจะลังกูเปลี่ยนเนี่ยเชื่อเลยพอเราเดียวเชื่อเลยส่วนเป็น แต่ยังรู้ใจคันพี่เอาใจคันแต่ยังรู้พี่เอาอายุโซโซว่าจันโอตัวได้เสียงมีอุติบยาบุบอะไรแต่โนซัดดูอุมาดันดีรู้เสียงแกบุบไม่รู้สุดละตัวรู้สู้กังงูกังอังรู้ชาวบุรีจะสั่งว่าชาวเชิดอะไรจะสั่งว่าจะช้าพี่อะไรก็จะมีอุอันรู้พี่อะไรมีอุกูขบานเนี่ยยิ่งบางดังลุงเอ็มก็ตัวรู้เขี้ยวเลยเนี่ยขาดจะรอมันมันเนี่ย กิจสามีกูไม่รู้หูมาเลยกิจสามีกูไม่รู้จริงหูน้าท้องกองบีกับกิจสามีกูไม่รู้อ่ะมาเอามาเว็บมาไม่จีเดียขาดจะรอดีงูจีมีหัวจะลังกูบีบีมีท่าเลยงูจีพิดตัวจ้ามาลังงูจีพิดมาเดียบูท่าจ้ามาใจฟูสุดเลยจะบอกป้าละอันนี้เราพิดหรอกอ่ะตัวรู้มาใจเดียข้างกูจนเราดูว่าไล่ไม่จี จัดเดือนลุงเนี่ยมาจัดเดือนลุงสี่จัดเดือนเดียมาตุ๊กเนี่ยตุ๊กตัวเราจนเราดูว่าไม่เอาลูกกับเพื่อเอาลูกหลอมเลยสุดหรอสารลังสักกว่าสุดละฮะทงตันเสียนละอายะงูดิ่งละงูยามาเว้ยมังงูดิ่งไม่เนี่ยงูยังเลยปูทาเว้ยปีหลอกอ่ะงูเดือดสุดแล้วจะไม่ยืดเลยลุงงูเลยเนาะไม่ยืดมาเลยลุงจะหลอกงูดิ่งเลยมังงูทาเลยสิเลยสารลังสักกว่าอันนี้เราเกิดอะไรสิหรอจนเราดูว่าเตรียมยามาก่ะ ลุงเอ็มยาใจยืนอยู่จ้ามองรู้ตัวตัวบุเดซัตโตอพี่เอพี่อัมมานาทองกองปีโยสุดามิวบุอัมมานี่อัมมาเว็บบ้านไหนเดซัลลันเนี่ยจะโน้ตเตรียมยาม
Ari zalan tembia lekan, bari bala mana lo solo. Ngudin lo ngoda bale. Ngudin lo le mengoda lumiu satu, ada di sini. Biro, yosin buaya mana lo ngoda kama. Atam tu apa ni? Halau le ngubi lo. Mengudin le niya jado. Zalan sakuan le tiri jada ngoda kama bale. Biro. งูตัวเล็กๆมาตูดบ้าก็ขนาดขนาดงูเล็กงูมีงูเป็นเนี่ยอ้าวท้าบิดอ่ะตีขังบิดอ่ะนับสูงจะมาแต่ชิ้นจะบุกเที่ยวสู้สู้ตลอดต้องรีบงูทะเลาะตั้งผู้เชี่ยวงูเนี่ยจะร้านไหนสิเลยบิดอ่ะแต่ชุดจะร้านจ้าดอกอ่ะจะร้านกูก็มังงูจะเก่าก็มังงูเอางูจีนก็มังงูมังงูตัวเล็กๆแต่ก็ร้อนอะไรงูเนี่ยสุดแล้วจะร้อนเอาลูกทากู Aduh, luang luda, zalan kuga zaka nabi lo luna de usah mula sih. Aduh ya cedih, amu gua cenderung gua tempia de akar jalo. Lungeh mereka, turu kene, turu yembang nabi lo tercat nabi mana sih bi lo tung nang. Cenderung tempia de cedih tega, caita gua tung mah, caita gua yu, biu bian dan de usah biu bian lo tu kene tu. Aduh kisah mah, toda semula gua cenderung mienda ya kang luda ga, mana zin do muda mana. Bawin bila suami jawa, ala lenyaga ngah nida ji bel suruh nida mahu mahu, hujan kadung ada, biarlah lekai yang mahu do, ma biar lagi do, bahfi lagi do, pinet boleh biar, pin bah mian pin dua lah, pin dua yang luar mahu, tadau, cenderu di tampil ku cemian nule poku mian, judul dia kita bi tapi pinya ku mian nule poku mian, tadi Nalai de pinya yan de, pihak kasu masih matua, lungen dia de, bauan dia suni wa, tempe wa, acam pe wa lu, cenon lu tu wa. Tiro, di kejar ni mah, ngule sura usaha, nak dua mah cenderu sebi tempe ada wa. Tapi solo pima, ngujin zain tima, ngule niu mau puno, ngule sura luang lu dah de, luang lu dah ni, niu niu si, tida ni ngule le si dah de. Yadu siapa yang ngurah le si dah ber, yuyu le segera siapa lo si kapakung piot dua yang lego, tada si pita ni jalan ni, wina kan lay biro, lumbi laang lode ni le ber, dah le ber ngurian temu ber, ngurah kama, yuyu ni ngurah lo, atau ni zaman ni ngurah ngurah mahu pun ni, sana pini ngurah kama, luar ni ngurian biro mahu pun lo, ada lo ngurah le kama biro mah. Cenderu luci naga balas lo, mengubah ni mayung li may biar la yang be, perintah balau luntuan ni suri acem ya gu, amiu cenderu nyami dalam tuisa biro, dari gu cenderu dia biar la, pada acem ya le bauin biro suri ni dia jang fikir balai, ada kaca mah lungen ni kaca caita yu, macaita be, biubian nana biubian balu suri acang biolu balai, dah balai kamyah, cama lo muzak balai. 你要说技术的嘛嘞？